ဟုတ်ကဲ့ပါ Dolls Dilemma 88ကကျွန်တော် family drama မျိုးစားဖြစ်ပါတယ်အဲဒီကားလေးကိုကျွန်တော်အမဥဝဲရဲ့ကျွန်တော်ရဲ့နောက်ကလေးတယောက်ဆောင်ထွန်းထွန်းအစားရှိရဲ့ပေါ့နော်နောက်ထပ်ဒီတယောက်ဆောင်ငယ်လည်းပါသေးရဲ့ပေါ့အဲနောက်ကိုသားညီအဲမျိုးတွေလည်းကျွန်တော်တို့ပါဝင်နေဆိုတော့ဒီကားလေးကတော့ကျွန်တော်တို့ရဲ့ဇကာဇလန်းဇက်အိမ်တွေကိုကျွန်တော်တို့ဝင်တယောက်ဆောင်အောင်ပါပေါ့ကျွန်တော်တို့ကိုအာယူထားတဲ့ဇကာမဟုတ်ဘူးတယောက်ဆောင်တွေကိုအာယူထားတဲ့ဇကာမဟုတ်ဘူးဒီဇကာကဟိုဘသူဝင်တယောက်ဆောင်ဆောင်စိတ်ဝင်စားစရာကောင်းတဲ့ဇကာလေးတကားပါဒီဇကာကိုကျွန်တော်တို့ပါဝင်ပြီးတော့တယောက်ဆောင်ပို့အတွက်အခွင့်အရေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်စီစဉ်တဲ့လူတွေရောအကုန်လုံးပေါ့ဟုတ်ဇက်ကောင်ကတော့ကျွန်တော်ဟိုငွေတော့ကတော့ဟိုမှာဘဝတစ်ခုရှိရပေါ့เนาะဒါအိမ်တောင်ကြာပြီးသား family life ကိုတည်ဆောက်နေတဲ့အချိန်တစ်ခုရယ်နောက်တစ်ခုကဒီ family life ကိုမတည်ဆောက်ခင်အချိန်တစ်ခုရယ်အဲ့ဒီအချိန်မှာတော့ကျွန်တော်ကတင်းမီဒီယာသမားတယောက်အနေနဲ့ကျွန်တော်ကပုံဝင်တရုပ်ဆောင်ရတာပေါ့အာနောက်မှာတော့ကျွန်တော်ကဒီအဲ့တင်း editor တယောက်အနေနဲ့အဲဒီ family life တစ်ခုကိုတည်ဆောက်ရင်းနဲ့အဲကျွန်တော်အဲ့လိုမျိုးဟို family ဒီတင်းမီဒီယာသမားတယောက်ရဲ့ character မျိုးနဲ့ဝင်ပြီးတော့တရုပ်ဆောင်ရမှာပါကျွန်တော်တို့ကဒီငွေလေးကကျွန်တော်ကအမားတို့နဲ့ရတာရိုက်ကူးလာကြဆိုတော့လေအဲကျွန်တော်အနေနဲ့ဒီအခုလိုမျိုးပေါ့နော်အမားပြန်ရိုက်တဲ့အချိန်ပေါ့အမားပြန်ရိုက်တဲ့အချိန်မှာကျွန်တော်အခုလိုမျိုးဒီလိုဇလန်းဇိုင်အိမ်ကောင်းကောင်းနဲ့တရုတ်ဆောင်ခွင့်ရတယ်တယောက်နဲ့တယောက်အပေးယူမြတ်မြတ်တရတရနဲ့တရုတ်ဆောင်ခွင့်ရမယ်ဇလန်းမျိုးတွေကိုရိုက်ခွင့်ရတဲ့အတွက်ဟောအရင်လဲကျေနပ်ပါတယ်ဟောပရိသတ်တွေလည်းဒီကားလေးကိုကျေနပ်မယ်လို့ယုံကြည်ပါတယ်ဟာပြောဆောင်ထားတဲ့ဇကားတွေမှာကျွန်တော်ကဒီနှစ်ထဲမှာ4-5ကားလောက်တော့ရှိတယ်ပေါ့နော်ဆိုတော့ဒီထဲမှာခံမှန်းလို့ရတာတော့ဒီ4ကား3-4ကားလောက်ရှိတဲ့အခါကျတော့ပြည်သက်တွေအနေနဲ့လည်းခံမှန်းပေးကြတယ်ဝမ်းသာပါတယ်ခြေလဲကျဉ်းနှံမိပါတယ်အဲရှစ်ဆက်ရမယ်လူပညာအတွက်လည်းအင်အားတွေဖြစ်မိပါတယ်ပေါ့နော်ဒီလိုမျိုးခံမှန်းပေးတဲ့အတွက်တော့ကျေးဇူးအများကြီးတင်တယ်လို့ပြောချင်ပါတယ်ကျွန်တော်တို့အနေနဲ့ကတော့ပြည်သက်ရဲ့စံတော်ပြည့်ဟိုပြေးဝနိုင်ပါစေလို့ဆုတောင်းပေးလို့ပဲရမယ်ပေါ့နော်အဲကျွန်တော်တို့အနေနဲ့ကတော့ဒါမျိုးလင်းချက်တွေထားပြီးတော့ပရိသတ်နဲ့အတူဟိုဒီစုပေါ်မှာအရန်မျိုးလင်းချက်ထားပြီးတော့အဟိုမျိုးလင်းနေရာမျိုးမရှိဘူးပေါ့နော်ဒါပေမဲ့ပရိသတ်တွေအနေနဲ့နှစ်စဉ်နှစ်တိုင်းပေါ့နော်ဒီရောက်လာမဲ့ Academy ပြေးပွဲရဲ့ရင်ခုန်တန်တွေကပရိသတ်တွေရဲ့ဆန္ဒတွေလည်းပြေးဝပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်လို့ဟုတ်ကဲ့ပါဒီဟာကတော့လေဟိုဟာပေါ့ဟိုပရိသတ်တွေရဲ့ခမန်းချက်ပေါ့နော်အဲ့လိုခမန်းဖို့အတွက်ခမန်းဖို့အတွက်အခွင့်အရေးရလာတယ်ခမန်းနိုင်တယ်တရုပ်ဆောင်မှုတွေဆိုတာတော်တော်လေးလည်းရှာရှာပါပါပါဟိုပိသက်ကတော့ဟိုသူတို့ခမန်းတယ်ဆိုတာကရနိုင်ချေရှိတယ်တရုပ်ဆောင်ပြည်ပြင်းမှုတွေရှိတဲ့အတွက်ကြောင့်ခမန်းတာလေအလကားတော့သူတို့ခမန်းတာမဟုတ်ဘူးအဲ့အတွက်သူတို့ရဲ့ခမန်းမှုလေးတွေနဲ့ပြန်ပြီးတော့သုံးသပ်ကြည့်မယ်ဆိုလို့ရှိရင်ဒီကလေးလေးတွေလည်းဟိုပေါ့နော်ဟိုပရိသတ်တွေခံမှန်းတဲ့အတိုင်းပေါ့နော်ဒီအထူးစုများစုကူသွားနိုင်မလားဆိုတဲ့အတွေးလေးဝင်မိတယ်အဲ့ဒီအတွက်လည်းဟိုကျဉ်းနှံ့မိပါတယ်ပီတီလည်းဖြစ်မိပါတယ်ကျွန်တော်စကားတွေထဲမှာဒီနေ့ထဲမှာကျွန်တော်ချိန်တဲ့စကားရှိတယ်ဗျအဲ့ဒါဟိုအချိန်ဆုံးရလို့တော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ကရိုက်ကူးခဲ့တဲ့စကားတွေထဲမှာဆိုလို့ရှိရင်ကျွန်တော်ဒီအဲလိုင်းအောင်ပြရတဲ့အင်းလေးမာရဲ့အဲနောက်တစ်ခုကထဲထဲတားရှိမယ်နောက်ဒီမုံဆွဲရှိမယ်ပေါ့နော်ဒီ3ကကျွန်တော်တော့ကြိုက်တယ်နောက်ထပ် nomination နဲ့မှာပါမပါတော့မသိဘူးကျွန်တော်နောက်ထပ်ကြိုက်တာမုံလည်းရင်မုံကျင်တယ်ဆိုတဲ့ဇာတ်ကားလေးလည်းကျွန်တော်ကြိုက်တယ်ဗျဒါပေမဲ့သူတို့ nomination နဲ့မှာတော့မပါလာဘူးလားပါလာတာကျွန်တော်မပြောရဘူးဒါပေမဲ့အဲ့ဇာတ်ကားလေးလည်းကျွန်တော်ဟိုကြိုက်တဲ့ဇာတ်ကားထဲမှာပါတယ်ဇက်ဇက်ကောင်ထဲမှာပေါ့နော်အဲ့လိုမျိုးလည်းရှိတယ်ဟုတ်ကဲ့ပါ box number 88အတွက်ကိုဟိုကျွန်တော်တို့စူးစမ်းနေပါတယ်ထွက်တဲ့ချိန်မှာလည်းပြည့်တဲ့ဂျင်းနဲ့နိုင်မယ်လို့လည်းမျှော်လင့်ပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်